ောက်ဆွေရင်တွေကိုအင်းစင်ကားညနာယုံကတင်ဆက်နေတဲ့အပေါ်ဒဏ်ငွေအဖြစ်ပြန်လဲသတ်မှတ်ပြုရန်ကုန်မော်တော်ကားရောင်းဝယ်ရေးအသင်းဥက္ကဋ္ဌကပြောပါရယ်ဒီသတင်းကိုစုမှုအောင်ကပေးပို့ထားပါရယ်ရှင်ရန်ကုန်လိုင်းစင်နဲ့ပြည်ဆွေးနေတဲ့ကားတွေမှာငကုတ်ကားနာမတ်တွေအတိုင်းမဟုတ်ပဲဖောက်ဆွေပြန်လဲတက်ဆင်လာတဲ့မတော်ရင်တွေကိုအင်းစင်ကားညနာယုံကနေစစ်ဆေးပြီးတင်းယူနေတာပါအရင်လိုဒဏ်ချင်းငွေမယူပဲပန်းရှင်တွေစီကတင်းစီနေတဲ့အပေါ်ဇူလိုင်လ10ရက်နေ့ကရန်ကုန်မြို့စံကြောင်မြို့နယ်မတော်ကားရောင်းဝယ်ရေးအသင်းရန်ကုန်မှာသတင်းစာရှင်းလင်းပွဲပြုလုပ်ခဲ့ပါတယ်။ကာညနာအနေနဲ့အရင်မတ်ပုံတင်စဉ်ကတည်တည်ကြကြစစ်စေးတာမျိုးမလုပ်ခဲ့ပဲပြန်လဲတက်တန်းတိုးတဲ့အခါစစ်ချစ်စစ်စေးတာကြောင့်အသင်းစီခံရမှုတွေများနေပြီးဝယ်ယူထားသူတွေနစ်နာနေတယ်လို့ဆိုပါတယ်။ဒီလူတွေအတွက်ကိုတက်ညာတော့အားဖြင့်ကျွန်တော်တို့ဒီဘူဝါဒတစ်ခုပေါ့နော်တတ်မှတ်တဲ့အရင်ကအစိုးရလက်ထက်ဆက်ကတည်းကမသိခဲ့တဲ့ကားတွေကိုဒီအစိုးရလက်ထက်မှာတင်တာဆိုတော့မဖြစ်စေချင်ဘူး။နိုင်ငံတော်ပုံရိပ်လည်းမကျစေချင်ဘူး။အဲ့တော့ကျွန်တော်ဖြစ်စီချင်တာကတော့ဒဏ်ကြီးတစ်ခုခုဘာပဲဖြစ်ဖြစ်သတ်မှတ်ပေးပါလို့။နောက်အဲ့ဒဏ်ကြီးတစ်ခုသတ်မှတ်ပြီးရဲ့နောက်ပိုင်းကျွန်တော်တို့ကာလတစ်ခုပေါ့နော်။သတ်မှတ်ပြီးရဲ့နောက်ပိုင်းကျမှကျွန်တော်တို့ဘူဝါဒတစ်ခုထပ်ဆွဲပါ။ဒီရေးကြည့်တာကောလက်ရှိခံစားနေရတဲ့ပြည်သူတွေဘဝမပြတ်အောင်ကျွန်တော်တို့ဒါလေးကိုဘူဝါဒတစ်ခုပေါ့ဒဏ်ကြီးတစ်ခုသတ်မှတ်ပေးပါ။ကာညနာအနေနဲ့ကားနံပါတ်တူညီနေတဲ့ဖောက်ဆွကားတွေကိုရဲတွေပြန်ဆက်ထားတဲ့ကားတွေကိုတင်စီမှုဟာနှစ်ပတ်အတွင်းအစည်းအဝေး300လောက်အထိရှိနေတယ်လို့ဆိုပါတယ်။အဲ့ဒီလိုတင်ယူတဲ့ပေါ်လက်ရှိကားဝယ်ယူထားသူတွေကပွဲစားတဲ့စင်းစင်းကိုဖြည့်ရှင်းပေးဖို့တရားစွဲဆိုထားတာတွေလည်းရှိတယ်လို့ကံကံရှင်တွေကပြောပါတယ်။ကျွန်တော်ကတော့ကျွန်တော်ရံလို့ပြန်ဆောင်ပါတဲ့။နေပြီးတော့တင်ထားတဲ့ဒီစာအုပ်တွေအားလုံးဖဏနာတွေအားလုံးရံကုန်တိုင်းရဖဏနာတွေအားလုံးနေပြီးတော့တင်ထားတယ်။ဆောင်ပါဆိုပြီးတော့ကျွန်တော်ပြန်ဆောင်နေတယ်။ဆောင်နေတဲ့အချိန်မှာလုံခဲ့တဲ့ရက်20လောက်ကပဲကျွန်တော်ပြန်တိလိုက်ရတယ်။ဒီကားကိုရက်စကန်လာအပ်ပါတဲ့။အခုဒီလုတ်တဲ့ဖောက်ဆွလုတ်တဲ့လူတွေကိုလည်းအခုပြည်သူလာတာစားနေတယ်ပြည်သူရဲတွေကငြိမ်မနေပဲနဲ့မိကိုချက်ချက်လိုက်တင်ဘသူတွေဖောက်ဆွလုတာလဲရိုးသားသားရှာစားနေတဲ့ကားဝင်သောသမားတွေရိုးသားသားကားဝယ်စီးနေတဲ့ပြည်သူတွေကျွန်တော်တို့ပဲခံစားနေရပါပဲလောလောဆယ်ဆိုရအနေနဲ့နှစ်ဆက်ကနေဝင်လာတဲ့ကားတွေအပေါ်တားဆီးပိတ်ဆို့မှုအားနေတဲ့အပြင်အဲ့ဒီကားတွေကိုကာညာနာကစနစ်တကျစစ်ဆေးမှုမရှိဘဲလိုင်စင်ချပေးခဲ့တာကြောင့်ဝယ်ယူသုံးပြုသူတွေအသိစိတ်ခံနေရတယ်လို့မတော်ကားရောင်းဝယ်ရေးအသင်းကပြောပါတယ်ချိန်လို့ရတဲ့ပစ္စည်း source ပေါ့ရှိနေပါတယ်ကိစ္စဆက်လက်ရှိနေပါတယ်ဖြောက်လို့လည်းဘလုံးကမဖြစ်နိုင်တဲ့ဆိုတော့ဘာလို့လဲနေဆက်တွေကဝင်တာပါနေဆက်တွေမှာကျွန်တော်နိုင်ငံအားလုံးသိရတဲ့နေဆက်တွေကိုအထူးခွင့်ပေးထားတဲ့နေရာတွေလည်းအများကြီးရှိပါတယ်ဒီဝင်တဲ့ဝတ်တော့ဆိုလဲဆိုဆိုခုနပြောလို့ပစ္စည်းရှင်တွေကတော့ပစ္စည်းဆုံးရှုံးတဲ့ဒီဘက်ကလည်းချိန်နဲ့ချိန်မှာပေါ့အဆက်ဆက်ချိန်ပြီးရောင်းလာတဲ့တကမှာနောက်ဆုံးနစ်လာတာဘာလို့မသိနားမလဲတဲ့ end user လည်းရှိနိုင်တယ်လို့တကယ်စီးနေတဲ့ပြည်သူလက်ထက်ကမြန်မာတနေနိုင်ငံလုံးမှာရှိတဲ့ AC ကားအစီအစီဟာ၅သိန်းကျော်အထိရှိနေတယ်လို့ရန်ကုန်မတော်ရင်ရောင်းဝယ်ရေးအသင်းကဆိုပါတယ်။ကာညာနာကဖောက်ဆွေရင်တွေကိုတင်းစီနေတဲ့အပေါ်ရန်ကုန်မတော်ကားရောင်းဝယ်ရေးအသင်းကလည်းနိုင်ငံတော်သမ္မတနိုင်ငံတော်တာဝန်ခံရုံးပါဝင်ရန်ကုန်တိုင်းသာကြီးအစိုးရအဖွဲ့ဝင်တွေကိုတိုင်ကြားစာပေးပို့ထားတယ်လို့ပြောပါတယ်။ကျွန်တော်ကစုမှုအောင်ပါ။